ထနိုင်ငံမှာတဆင့်မလေးရှားနိုင်ငံသို့သွားမဲ့မြန်မာနိုင်ငံသား53ဦးကိုကား3စီးနဲ့တင်ဆောင်လာစဉ်ထနိုင်ငံကန်ချနာဘူရီခရိုင်မှာဖမ်းဆီးခံခဲ့ရကြောင်းသိရပါတယ်။မြန်မာနိုင်ငံသား53ဦးကိုဒီဇင်ဘာ4ရက်ကကား3စီးနဲ့အတူတင်ဆောင်လာခြင်းဖြစ်ပြီးစုတင်တရင်ရရှိမှုကြောင့်ထိုင်းအာဏာပိုင်များကဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသားများတွင်အမျိုးသား43ဦးအမျိုးသမီး10ဦးပါဝင်ပြီးထနိုင်ငံအတွင်းသို့နေဆက်ဒေါ်လာများကိုဖျက်ဆီးကာတရားမဝင်ဝင်ရောက်လာခြင်းဖြစ်ကြောင်းသိရပါတယ်။နေဆက်ဒေါ်လာများအသုံးပြုကဝင်ရောက်ပြီးနောက်မလေးရှားနိုင်ငံသို့ဆက်လက်သွားရောက်စဉ်ဖမ်းဆီးခံရခြင်းဖြစ်ကြောင်းထွက်ဆိုခဲ့ကြောင်းလည်းသိရပါတယ်။မြန်မာနိုင်ငံသားများမှာအပွဲစားများကိုတဦးလျင်ထိုင်းပန်းငွေ3000ကျော်မှ4000ထိပေးခဲ့ရကြောင်းဖမ်းဆီးခံရသူများကိုကန်ချနာဘူရီ KIS ကန်တွင်ထိန်းသိမ်းထားပြီးဥပဒေအတိုင်းဆောင်ရွက်မည်ဖြစ်ကြောင်းသိရပါတယ်။